အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဆိုတော့မနေ့ညကကစားခဲ့တဲ့အင်္ဂလန် Premier League ပွဲစဉ်တွေမှာတော့ဒီ Mikel Arteta ရဲ့ Arsenal အသင်းကဒီပြီးခဲ့တဲ့ FA Cup ပွဲမှာသူတို့ရှုံးခဲ့တဲ့ Southampton ကိုအဝေးကွင်းမှာပြန်ပြီးနိုင်လိုက်တယ်ဒါအဝေးကွင်းနှစ်ပွဲဆက်ကစားတဲ့ပွဲမှာ Arteta အသင်းကခက်ကစားရမယ်လို့ထင်ထားပေမဲ့တကယ်တမ်းမှာမထင်မှတ်ပဲ Arsenal အသင်းကခြေစွမ်းပိုပြခဲ့တယ်ဒီနေ့ပွဲမှာအားထားရတဲ့ Kieran Tierney မပါလို့ Cedric ကအဲ့နေရာမှာဆက်ကစားတယ်ဒါခန်းစစ်ပိုင်းမှာတော့ David Luiz နဲ့ Holding ကိုပဲထားပြီးတော့မှကွင်းလယ်မှာ Partey နဲ့ Jack ကတိုက်စစ်ပိုင်းကတော့ကျွန်တော်တို့သိတဲ့ Lacazette ကိုထောင်ထားပြီးတော့ဒီဘက်က Nicola Pepe ပြီး Emery Smith Rowe နဲ့ ဟိုးဘက်ချမ်းမှာညာဘက်ချမ်းမှာတော့ Bukayo Saka ကစားတယ် Everton ဒီ Southampton ကတော့ရှေ့မှာတော့ Danny Ings နဲ့ရှေ့ဒီဘလိုမဲ့ရှေ့အဒန်ကိုထားပြီးတော့မှ Theo Walcott နဲ့ဒီကွင်းလယ်က Steve Dallas တို့ဒီပြီးတော့မှ Jane Ward-Prowse နဲ့လူဆောင်ခဲ့တယ်ဒါပေမဲ့ဒီတဲ့ပွဲမှာ Southampton အဓိကပြဿနာထွက်သွားတာကသူတို့ရဲ့ညာနောက်ခံလူ Kyle Walker Peter ရောဘယ်ဘက်ချမ်းကRyan Bartrand တို့နှစ်ယောက်စလုံးတယောက်ကဒဏ်ရာရပြီးတယောက်ကပွဲပယ်ခံထားရတဲ့အတွက်ဒါ Southampton အသင်းတော်တော်ကိုတောင်ပန်ပိုင်းကအားနေခဲ့တယ် Arsenal ဟာပွဲစားကလေးကအမှန်တိုင်းပြောရင်10မိနစ်တောင်မပြည့်သေးဘူးဗျလက်ခဆက်အပိုင်ခွင့်ရေးရတယ်ဒါပေမဲ့အဲ့အလုံးကိုအသုံးမချနိုင်ခဲ့ဘူးဒါပေမဲ့ဒီနေ့ပွဲမှာ Arsenal အသင်းရဲ့ကစားပုံခြေစွမ်းနောက် Arteta စီစဉ်ထားတဲ့ကစားကွက်ပေါ့အထူးသဖြင့် Southampton အသင်းကိုလုံးဝဘောလုံးပေးမရအောင်သူတို့ဘောလုံးကိုအမြဲတမ်း force နဲ့ကန်တင်ရအောင်အမှားလုပ်အောင်လို့high pressing ကစားတယ်တောက်လျှောက်ကို press လုပ်တဲ့အခါမှာ Southampton ကခံစစ်ပိုင်းကလုံးဝကိုတည်လို့မရဘူးဒါဟာဒုတိယပထမပိုင်းနောက်မှာတော့ Southampton ဘက်ကဒီတကိုးစီသေးကြပြီးတဲ့အချိန်မှာသူတို့မှာဒီပွဲကိုပြန်လာနိုင်တဲ့အခြေအနေမျိုးဥဆောင်နိုင်တဲ့အခြေအနေမျိုးလေးတွေရှိပေမဲ့ Arsenal ကတပွဲလုံး majority အားဖြင့်တော့အသာစီးကစားခဲ့တယ်ဒါဒီဒီပွဲမှာအဓိကချီးကျူးရမှာကဒီကွင်းလယ်က Partey နဲ့ Jack ရဲ့အတွဲအပြင်ဘယ်ဘက်ချမ်းကတော့အဓိက credit ပေးရမယ် Cedric ပေါ့အရင်က Southampton ရဲ့ကစားမတစ်ယောက်ဖြစ်တယ်ဒါ Cedric ကဒီဒီပွဲမှာတော်တော်လေးခြေစွမ်းပြခဲ့သလိုဒါ Arsenal ရဲ့တတိယဂိုးကလည်းသူ့ရဲ့ဒီဘယ်လိုလဲ cross ကနေပဲရသွားတာဒါဒီနေ့ပွဲမှာဆိုရင်ဒီနေရာမှာ Kieran Tierney မပါနိုင်လို့အားနေနေပေမဲ့ဒီ Ainsley Maitland-Niles ထိုင်တော့ Cedric ကပို့ပြီးတော့အလုပ်ဖြစ်နိုင်တယ်ဆိုတာကိုတွေ့ရတယ်ဒါခြေစွမ်းရကြည့်ရင် Arsenal ကအမှန်တိုင်းပြောရင်ဒါကျွန်တော်တို့ FA Cup တုန်းကကြီးတဲ့ခြေစွမ်းရဆိုရင်ဒီနေ့ပွဲမှာသူတို့ရုန်းကန်ရမယ်လို့ထင်ထားပေမဲ့တကယ်တမ်းကစားတဲ့ခါမှာပို့ပြီးခတ်သွက်ကစားတယ် pressure ပေးတယ်ကွင်းလယ်ကလည်းအမြဲတမ်းအထူးသဖြင့်နံပါတ်10 row မှာကစားတဲ့ဒီလူငယ်ကစားမလေး Emery Smith Rowe ရဲ့ဒီ shift ကတော်တော်လေးကောင်းတယ်ဗျတကယ်လိုက်ကစားတယ် pressure ပေးတဲ့ခါမှာ Southampton ကွင်းလယ်လုံးဝမစီးနိုင်ဘူးနောက်တစ်ခုက Southampton အနေနဲ့ဒီနေ့ဒီပထမပိုင်းမှာဒီ Arsenal ဘက်က Lacazette အခွင့်အရေးရပြီးတိတ်မကြောက်ဘူး2မိနစ်အတွင်းမှာဒီဘယ်လိုလဲ Stewart Armstrong ဂိုးသွင်းပြီးတော့ 1-0 နဲ့နိုင်တယ်ဆိုတော့ဒါ here we go ပေါ့ Arsenal အသင်းရဲ့အရင်ပုံစံပြန်ဖြစ်ပြီလားပေါ့ဒါပေမဲ့အခုနောက်ပိုင်းမှာ Arsenal အသင်းရဲ့ပုံစံကဘာပြောင်းလာလဲဆိုတော့အရင်လိုတကိုးပေးလိုက်ရရင်စိတ်သက်ကျသွားတဲ့ပုံစံပေါ့တကယ်လို့များသူသုံးနေတဲ့ first strike ကစားသမားတွေကစားမယ်ဆိုရင်သူတို့အသင်းကပြန်လာနိုင်တဲ့မျှော်လင့်ချက်မျိုးရှိတယ်ဒါပြီးခဲ့တဲ့ပွဲစဉ်တော့ကလည်းနောက်ကလိုက်ကစားပြီးနိုင်ခဲ့သလိုဒါ Brigade တော့ဒါဒုတိယပွဲပဲဒါသူတို့အနေနဲ့ဒီနေ့ပွဲမှာ character တွေအများကြီးတွေ့ရတယ်ဒါအရင်တော့ကမတွေ့ရတဲ့ခြေစွမ်းမျိုးသူတို့ပြင် Nicola Pepe ဆိုရင်တော်တော်ကြာပြီး Arsenal အသင်းမှာသူပါတာနဲ့မနိုင်ဘူးဆိုပြီးတော့ပြောလောက်တဲ့အထိကိုဖြစ်နေတဲ့အချိန်ဒီနေ့ပွဲမှာသူပထမပိုင်းမှာတော်တော်လေးကောင်းတယ်ဒုတိယပိုင်းမှာလည်းမဆိုးဘူးဗျာသူထွက်သွားတဲ့အထိတော့သူတော်တော်လေးတော့တာဝန်ကြီးခဲ့တယ်ဒါသူ့ရှိကအများကြီးမျှော်လင့်ထားတဲ့ပေးသက်တွေတော့ဒီလောက်ကစားနိုင်တယ်ဆိုမဆိုးဘူးလို့ပြောရပါမယ်တကယ်တော့ Arsenal ကိုအနိုင်ရစေခဲ့တာက Bukayo Saka ပဲဒါ Lacazette ရဲ့ဥဆောင်မှုနဲ့တောင်ပံမှာ Bukayo Saka ကတော်တော်လေးကိုကောင်းတယ်နောက်တစ်ခုက Bellerin Saka အတွဲကတော်တော်လေး link မိလာလို့ကွင်းလယ်က Partey Jack ရဲ့အတွဲလေးတော်တော်လေးကောင်းတယ်ဒါ Arsenal ကဒီ Stewart Dallas Armstrong ရဲ့ချစ်ဥဆောင်ကိုကြောင်းနောက်ကလိုက်ကစားပေမဲ့ဒါ Lacazette ပေးတာကနေဘယ်လိုပြောမလဲဒီဘုံမဲ့ဒီ Granit Xhaka ပေးတာကနေ Nicola Pepe သွင်းပြီးတော့ခြေပါကိုရသွားတယ်ဒါဒီဂိုးကလည်း Nicola Pepe အတွက်တကယ့်ကိုအရေးပါတယ်သူ့အတွက်တော့ Premier League ရဲ့ပြိုင်ပွဲရဲ့မှာဒီ9ဂိုးပေါင်ပတ်သက်ရမှာ6ဂိုးသွင်း3ဂိုးဖန်တီးပေါ့ဆိုတော့ဒါမှတ်တမ်းရကြည့်ရင်တော့ तू ကအဲ့လောက်ကြီးတော့မဆိုးဘူးဒါပေမဲ့ကွင်းတွင်းကခြေစွမ်းကတော့တော်တော်လေးကိုစိတ်ပြက်စရာပါအရင်တုန်းကကစားတာဒါပေမဲ့အဲ့နောက်ပိုင်းမှာ Arsenal အသင်းကတောက်လျှောက် press လုပ်ရင်က Lacazette တကူပေးတာကနေ Bukayo Saka သွင်းပြီးတော့ 2-1 ဖြစ်သွားတယ်ဒါအဲ့နောက်ပိုင်းမှာ Arsenal က chance ရှိတယ်ဒုတိယပိုင်းမှာတော့ Southampton ဘက်ကနည်းနည်းလေးတိုက်စစ်အသားပေးကစားရင်ကပွဲကအပြောင်းလဲဖြစ်လာဖို့ရှိပေမဲ့ Arsenal ကတော့ထုံးစံတိုင်း press လုပ်နေတယ်ဒီနေ့ပွဲမှာကျွန်တော် Arteta ကိုချီးကျူးတာတစ်ချက်ရှိတယ်အဲ့ဒါကဘာလဲဆိုတော့ဒါGabriel ကိုမထည့်တာပဲ Gabriel ဟာပထမ Premier League ပွဲတုန်းကလည်းသူအနီကတ်ထုတ်ခံလို့ Arsenal ကန်ဆိုပြီးတေချသွားတယ်ဟိုတနေ့ကလည်းသူ့ရဲ့အုံကိုဖြစ်တဲ့ခါမှာကစားမတစ်ယောက်ယူကြည်မှုကြာဆင်းနေတဲ့
ကစားမတစ်ယောက်အနေနဲ့လုံးဝကို psycho ဖြစ်သွားနိုင်တဲ့အခြေအနေမျိုးရှိတယ်ဗျာဒီချိန်တာထက်ထည့်အဲ့အတွက်ကြောင့်သူ့ကိုနားပြီးတော့ David Luiz နဲ့ Holding ခံစစ်ပိုင်းမှာဆိုရင် David Luiz ကနှလုံးသုံးလုံးလောက်ရောင်းနေဗျာဒါပေမဲ့ Holding တော်တော်လေးကောင်းနေတော့တောင်မှန်နှစ်ဖက်လည်းမစိုးဘူးလို့ပြောလို့ရတယ် Arsenal အတွက်အနိုင်ကိုတေချာစေမဲ့ဂိုးကိုတော့ဒါ Cedric ရဲ့ဒီညာနောက်ဒီ Cedric ပေးလိုက်တဲ့ cross ကနေပခါယိုဆာကာရပြီးတော့မှလာကဆက်ကိုပေးလိုက်တယ်လာကဆက်ပိတ်သွင်းတာပေါ့ဒီဂိုးကလာကဆက်အတွက်ဒီနေ့ရာသီမှာဒါ10ဂိုးမြောက်ပြိုင်ပွဲရဲ့မှာသွင်းတဲ့သွင်းကိုပါဆိုတော့လာကဆက်အနေနဲ့လေဒါအာဆနယ်အတွက်ပထမဆုံး10ဂိုးသွင်းနိုင်တဲ့ဒီယာဒီကစားမဖြစ်လို့အဓိကတိုက်စစ်ပိုင်းကိုအားကိုးနေရတယ်သွင်းဂိုးတွေကိုအမြဲတမ်းရှာဖွေပေးနေတဲ့တိုက်စစ်မှုဖြစ်ရှိနေတယ်တစ်ဖက်မှာတော့ခြေစွမ်းပြဂိုးသွင်းပြီးတော့ဖန်တီးမှုလုပ်တဲ့ပခါယိုဆာကာကတော့ဒါဒီသူ့အနေနဲ့ဒီလိုမျိုး performance ကိုဒါ Ashley ကိုနောက်ပိုင်း2000ခုနှစ်မှာအင်္ဂလန်ကစားသမားအနေနဲ့ထပ်ပြီးလုပ်နိုင်ခဲ့တာနောက်တစ်ခုကတော့ဒါနီကိုလာဖက်ပီဆိုလဲခြေစွမ်းကျနေရကနေဒါသူ့အတွက်အရေးပါတဲ့ဂိုးပေါ့ဆိုတော့ဒါအာဆနယ်အသင်းရဲ့လက်ရှိပေါ့အခုဆိုရင်ကျွန်တော်တို့ကြည့်တဲ့အခါမှာအာဆနယ်အသင်းကနောက်ဆုံးကစားခဲ့တဲ့ပရီးမီယာလိ6ပွဲမှာ9ပွဲနိုင်တပွဲသေးကြတယ်အဲ့ဒါကခရစ္စတယ်ပဲလစ်ကိုပါအဲ့ပွဲသေးကြပြီးကအာဆနယ်အသင်းကဇက်တိုက်ရောက်လက်ကောင်းနေတယ်ဆိုတော့လာမဲ့တစ်ပတ်ပွဲစဉ်ကဇယားထိတ်မှာဒီဘလိုမျိုးခြေစွမ်းပြနေတဲ့ထိတ်မှာခြေစွမ်းပြနေတဲ့ Manchester United နဲ့ကန်ရမှာပါဆိုတော့ဒါ Arsenal အသင်းနဲ့ Emirates မှာကန်ရမယ့် United ပွဲဟာ Arteta အတွက်နောက်ထပ် test တစ်ခုပါဒါပေမဲ့ဒီနေ့ပွဲမှာပေးသက်တွေမလိုချင်တဲ့အကြောင်းအရာနှစ်ခုဖြစ်ခဲ့တယ်အဲ့ဒါကလူငယ်ကစားမလေး Emery Smith ကိုလူစားလဲလိုက်ရသလို Thomas Partey လည်းကြွက်သားတန်ရအနှဲငယ်ရသွားပုံရတယ်ဒါကြောင့်သူ့ကို Anini နဲ့လဲလိုက်ရတယ်ဒါနောက်ပိုင်းမှာ Willian တို့ Anini တို့ဝင်လာတဲ့ခါမှာဒီစိုးရိမ်နေရသေးတယ်ဒါပေမဲ့ခြေစွမ်းရရော performance ရရော Arsenal အသင်းကဒီနေ့ပွဲမှာထိုက်တဲ့တဲ့နဲ့နိုင်ခဲ့တယ်ဒီပွဲနိုင်ပွဲက Arteta နဲ့ Arsenal အသင်းပေါ်ကိုယုံကြည်မှုအများကြီးရှိလာစေခဲ့သလိုအဲ့ဒီနိုင်ပွဲကြောင့်ပဲ Arsenal ဟာတဖြည်းဖြည်းနဲ့ဇယား16ကနေတဖြည်းဖြည်းနဲ့အပေါ်ကိုရောက်လာပြီးတော့ top 10ထဲမှာရှိနေပြီဒီနေ့ပွဲမှာ Arsenal အသင်းဘက်ကဒီနီးပြရဲ့နီးဗျူဟာအပိုင်းလူထုတ်ပုံအပိုင်းနောက်ကစားသမားတွေရဲ့ဒီခါတိုင်းထက်ပိုအနိုင်လိုချင်တယ်ဆိုတဲ့စိတ်ပေါ့ဒီနေ့ပွဲမှာအားလုံးကြည့်ထားတာကဒီအာဒီတာကိုဘာကြောင့်လဲဆိုတော့ဟိုတနေ့ကသူ3-3ထိုက်တဲ့ကစားမတွေကိုမသုံးလို့ရှုံးသွားခဲ့တဲ့အပေါ်သူ့ပေါ်ဝေဖန်ပစ်တင်မှုတွေရှိတဲ့အချိန်ဒီတစ်ချိန်မှာမီကယ်အာတီတာအနေနဲ့ဘာထပ်ဖြစ်မလဲဆိုတာကိုအားလုံးကမျှော်လင့်ထားပေမဲ့သူကတော့အကောင်းဆုံး response လုပ်နိုင်ခဲ့တယ်အဲ့ဒီနိုင်ပွဲက Arsenal အသင်းကစားမတွေပေါ်ယုံကြည်မှုပြန်ရစေတယ်ပြီးတော့မှနိုင်ပွဲဆက်လာတဲ့အချိန်ဒီနောက်ဆုံး6ပွဲမှာ9ပွဲနိုင်တပွဲသေးကြထားတယ်အဲ့ဒါက Manchester City ပြီးရင်ဒါ Arsenal အသင်းကရလက်အကောင်းဆုံးအသင်းပဲဆိုတော့မှတ်တမ်းရကြည့်ရင်လည်းနောက်ဆုံး6ပွဲမှာရလက်အကောင်းဆုံးဖြစ်တဲ့ Man City ပြီးရင် Arsenal ဟာဒုတိယရလက်အကောင်းဆုံးဖြစ်ပြီးတော့တကယ့်ကိုခြေစွမ်းပြနေတာပါအဲ့ဒီနိုင်ပွဲကြောင့်ပဲမြောက်လန်ဒန်ကလပ် Arsenal အသင်းကတော့အခုဆိုရင်ဒီဘယ်လိုပြောမလဲသူတို့အနေနဲ့ယုံကြည်မှုအပြည့်နဲ့ Manchester United ကိုရင်ဆိုင်ရတော့ပဲတစ်ဖက်မှာတော့ဒီ Arteta အနေနဲ့Kieran Tierney ကိုဒီနေ့ပွဲမှာကြွက်သားတန်ရာရှိထားလို့သူမသုံးပေမဲ့လည်း Kieran Tierney က United နဲ့ပွဲတွဲအချိန်မီပြည့်အားဒီကြက်ခိုင်မှုပြည့်ဖို့အတွက်သူကဒီပွဲကိုအနာပေးခဲ့တယ်လို့အသင်းကောင်းဆောင် Aubameyang တယောက်လဲမိသားစုကိစ္စကြောင့်ဒီနေ့ပွဲကိုဆက်ပြီးလွှဲချော်တယ်ဆိုတော့ Aubameyang ကဟိုတနေ့က Southampton နဲ့ Queen ကိုလိုက်သွားခဲ့ပြီးတော့ဒါသူ့အနေနဲ့ဘယ်လိုပြောမလဲဒီမိသားစုကိစ္စကြောင့်ပြန်သွားခဲ့ပေမဲ့ဒီချိန်မှာတော့သူပြန်ကစားဖို့မျှော်လင့်ထားတယ်ဒါ Arsenal အသင်းကတော့လက်ရှိချိန်ထိလုံးဝမသိသေးဘူးမသေးကြဘူးလို့ပြောထားပေမဲ့ Pierre Emerick Aubameyang ရဲ့ဒီဘယ်လိုပြောမလဲသူ့ကိုတော့ဒါ Manchester United ရဲ့ပွဲအတွက်တော့သူတို့ဘက်ကမျှော်လင့်နေတယ်ဒါပခါယိုဆာကာ Emery Smith တို့အပါဝင်ဒီနေ့ပွဲမှာထူးထူးခြားခြား Cedric ပေါ့နောက်တစ်ခုက Van Lando ရဲ့ဒီ Jane Ward-Prowse ရဲ့ free kick ကိုစေ့တာလဲတော်တော်လေးကောင်းတယ်ဒါတစ်ဖက်ကကြည့်ရင် Southampton ကနောက်ဆုံး9ပွဲမှာ Premier League မှာတပွဲပဲနိုင်ထားတယ်ဒါ Southampton ဟာရာဒီဇယားထိတ်ကိုရောက်ပြီးကြတဲ့ကနေဇက်တိုက်ချီကြနေတာဇက်တိုက်ပဲဒါပြီးခဲ့တဲ့ FA မှာသူတို့နိုင်တာတော့ဟုတ်တယ်ဒါပေမဲ့အခု Premier League မှာသူတို့မနိုင်တာ9ပွဲမှာတပွဲပဲနိုင်ထားတယ်အဲ့ဒါက Southampton အသင်းကိုနည်းနည်းလေးတော့ pressure ဖြစ်နေစေတယ်ဒါပေမဲ့ဒီနေ့နိုင်ပွဲက Arsenal အတွက်တော်တော်ကိုအခြေအနေကောင်းသွားပြီးတော့ယုံကြည်မှုအပြည့်အဝရှိလို့ရှေ့ဆက်ရမယ့်ခီးအတွက်လည်းတော်တော်လေးကိုအခြေအနေကောင်းလာတယ်ဒါပေမဲ့တစ်ဖက်မှာလဲ Arsenal အသင်းအနေနဲ့အားနည်းမှုတွေခံစစ်ပိုင်း sloppy ဖြစ်တာတွေဒဏ်ရာပြဿနာတွေကတော့သူတို့အသင်းပေါ်ကိုထိုးနှံနေစေဖြစ်တယ်ဒါပေမဲ့လာမယ့်တစ်ပတ်မှာတော့ Manchester United နဲ့ထိပ်တိုက်ပွဲမှာ Emirates ကွင်းမှာဒီ United ကို Mikel Arteta တယောက်ဘယ်လိုပြင်ဆင်မလဲဒီနေ့ပွဲနိုင်ပွဲကရောသူ့ကစားသမားတွေပေါ်ကိုဘယ်လောက်ထိယုံကြည်မှုရမလဲဆိုတာကိုပရိသတ်တွေကရောဘယ်လိုမြင်ကြလဲဒါကုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါဒါ Arsenal အသင်းအတွက်တော့
နိုင်ပွဲတစ်ပွဲနဲ့အတူဒါထိပ်ပြီးဆက်ပြီးတော့ Premier League မှာရလက်ကောင်းတွေကိုပိုင်ဆိုင်ထားဆဲဖြစ်ပါတယ်ဒါကတော့ဒါ Arsenal ပွဲအကြောင်းကိုတင်ဆက်ပေးတာပါပရိသတ်တွေကရောဘယ်လိုမျိုးမြင်လဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါအဘာမီယန်ပါတဲ့တိုက်စစ်နဲ့ဘာမီယန်မပါဘဲနဲ့လာကဆက်ဦးဆောင်တဲ့တိုက်စစ်ကိုဘယ်သူကိုသုံးစီခြင်းလဲ Manchester United ပွဲမှာဒီအာဆနယ်တင်းရဲ့တိုက်စစ်ပိုင်းကဘယ်သူတွေပွဲထွက်လာတဲ့လို့ထင်လဲဒါပရိသတ်တွေအနေနဲ့ကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါအာဆနယ်အသင်းနဲ့ဒါလာမဲ့ပွဲပူရောဘလို့သုံးသက်ကြမလဲဘယ်အသင်းကအခြေအနေကောင်းသွားမလဲဆိုတာကိုလည်းကြိုတင်သုံးဒီခံမှန်းကြပါအောင်လို့ပြောရင်းနဲ့ဒီကနေ့စီစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ